မင်္ဂလာပါရှင်။ DPP ရုပ်မြင်သံကြားရဲ့ညနေပိုင်းထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။မော်လမြိုင်တက္ကသိုလ်ကအာဏာပြင်ဆင်ရေးလှုပ်ရှားမှု CDM မှာပါဝင်ထားတဲ့ဆရာဆရာမတွေကိုရုံးပြန်တက်ဖို့ PRP ချင်းချောက်နေသူတွေကိုဒဏ်ခတ်အရေးယူသွားမယ်လို့မော်လမြိုင်တက္ကသိုလ်ကျောင်းသားများသမဂ္ဂအဖွဲ့ကပြောပါရယ်။ CDM လှုပ်ရှားမှုမှာပါဝင်ထားတဲ့ဆရာဆရာမတွေကမလ22ရက်နေ့နောက်ဆုံးထားခံဝန်ထိုးပြီးရုံးပြတ်တက်ဖို့ဖိအားပေးနေသလိုရုံးပြတ်မတက်ရင်တာဝန်မှရပ်နားသွားမယ်လို့ကျောင်းအာဏာပိုင်တွေကအကြက်ကင်နေကြတာပါ။ဒါကြောင့် CDM ဆရာဆရာမတွေကရုံးပြတ်တက်ဖို့ဖိအားပေးနေတဲ့မော်လမြိုင်တက္ကသိုလ်ပမောက္ခချုပ်ဒုပမောက္ခချုပ်နဲ့ပမောက္ခဌာနမှူးတွေအနေနဲ့အခုလောက်ရက်ကိုအမြန်ဆုံးရပ်တန့်ပေးဖို့ကျောင်းသားတို့ကတတိပေးလိုက်ပါတယ်။အခုအခြေအနေကိုရပ်တန့်ခြင်းရှိရင်ထိုက်တဲ့နဲ့ဒဏ်ခတ်အရေးယူမှုတွေလုံဆောင်သွားမယ်လို့မော်လမြိုင်တက္ကသိုလ်ကျောင်းသားများသမဂ္ဂအဖွဲ့ကမလ22ရက်မှာထုတ်ပြန်လိုက်ပါတယ်။ဟိုကျွန်တော်တတိုက်ဆိုင်နဲ့ကျွန်တော်ချင်းထုတ်တင်ပြီးနောက်ကျွန်တော်လက်ရှိဖြစ်တာပြရုပ်ဝင်ကြီး CIPH ကကျွန်တော်တို့သာသနာ့ဆိုရတဲ့အရေးယူမှုဆိုတဲ့ကြောင့်သူကလည်းညက်ထုတ်တယ်ပေါ့နော်။ဘလို့အခြေသိနေလဲဆိုတာတော့ရပြင်းချင်းနဲ့ဒီလမ်းညွှန်မှုကိုကြော်လိုက်ပြီးတော့တလုပ်ကိုရှိပါခီချန်းမြို့မှာမလ22ရက်နေ့ကစစ်အာဏာရှင်စန့်ကျင်ရေးဆန္ဒပြတဲ့ CDM ဆရာဆရာမတွေရဲ့တပိတ်စစ်ကြောင်းဖြိုခွင်းခံလိုက်ရပါတယ်ခီချန်းမြို့အထက်ကကျောင်းဝင်းအတွင်းမူအုပ်တည်နှံပေးနေတာကို CDM ဆရာဆရာမတွေကကျောင်းရှိမှာကန့်ကွက်ဆန္ဒပြခဲ့ကြတာဖြစ်ပါတယ်သက်ဆိုင်ရာပညာရေးဌာနတာဝန်ရှိသူတွေကဆရာဆရာမတွေကိုစာသင်ခန်းတွေပြန်လည်ဝင်ရောက်ဖို့ CDM မလုပ်ကြဖို့ PRP ခိုင်းစီနေတာတွေရှိပေမဲ့ခီချဲမျိုးကဆရာဆရာမတွေကတော့ CDM ကိုအဆုံးထိဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီးစစ်အာဏာသိမ်းအစိုးရခန့်အပ်တဲ့ဆရာဆရာမတွေကိုလည်းလက်ခံသွားမှာမဟုတ်ဘူးလို့ဆိုပါတယ်နိုင်ငံတော်အာဏာကိုသိမ်းယူထားတဲ့အကြမ်းဖက်စစ်ကောင်စီစန့်ကျင်ရေးဆန္ဒပြတာတွေမှာအသက်မပြည့်သေးတဲ့ဆက်စင်းနေဝင်ကျင်ကလေးတွေပါပါဝင်လာတာကိုတွေ့ရပါတယ်။ပသိမ်မြို့မှာမလ22ရက်နေ့ညပိုင်းကပြုလုပ်တဲ့အကြမ်းဖက်စစ်ကောင်စီစန့်ကျင်ရေးဆန္ဒပြတာမှာအသက်ဆင်းနေအရွယ်ကလေးငယ်တွေကလမ်းဘေးမှာထိုင်ပြီးစစ်အာဏာရှင်စန့်ကျင်ရေးတွေးကြော်တန်တွေတွေးကြော်နေကြတာဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီကိုဆန့်ကျင်တဲ့ဆန္ဒပြတာတွေမှာမလပထမပတ်ကစတင်ပြီးအသက်မပြည့်သေးတဲ့ကလေးငယ်တွေပါဝင်လာခဲ့ကြတာပါ။မကွေးတိုင်းကန့်ကုန်မြို့နယ်ကျွန်းတက်ကျေးရွာအနီးတောင်ဆင်းမှာစစ်ကားတစီအချိန်မထိနိုင်ပဲကြောက်တဲ့ထူးကြမှုမလ22ရက်နေ့မနက်ပိုင်းကဖြစ်ပွားခဲ့ပါတယ်စစ်ကားကစုစုပေါင်း3စီးဖြစ်ပြီးတစီးကိုလူ20ဝန်းကျင်ခန့်ပါဝင်ကကလေးမျိုးဘက်ကနေဂန်ကောမျိုးဘက်ကိုအသွားမှာရှေ့ဆုံးကားကလမ်းပြကြောက်တဲ့ထူးကြတိမ်းမှမှုဖြစ်ပွားခဲ့တာပါယခုလိုတိမ်းမှမှုကြောင့်လူထိခိုက်ဒေဆုံးမှုရှိနိုင်တယ်လို့ဒေသခံတွေကတော့သုံးသပ်ထားပြီးထိခိုက်ဒဏ်ရာရရှိမှုအသေးစိတ်ကိုတော့ဆက်လက်စုံစမ်းနေစေဖြစ်ပါတယ်။ဂန်ကုန်မြို့မှာညကလည်းပြစ်ခတ်မှုတချို့ရှိခဲ့တယ်လို့သိရပါတယ်။အရင်နေ့ညကပြစ်ခတ်မှုမှာတော့အမျိုးသမီးတဦးသနတ်ကြည်စံထိမှန်ခဲ့ပါသေးတယ်။ရန်ကုန်တိုင်းတွင်းမှာ PSI စလောင်းတက်ထားတဲ့နေအိမ်တွေကိုအာဏာသိမ်းစစ်ကောင်စီရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကဖမ်းဆီးရိုက်နှက်မှုတွေလုပ်နေပြီး PSI စလောင်းတွေကိုဖျက်ဆီးမှုတွေပြုလုပ်နေကြပါတယ်။အဲ့ဒီ timeline ဖြစ်တဲ့ PSI စလောင်းမှာအကြမ်းဖက်စစ်အုပ်စုကမီဒီယာထုတ်လွှင့်ခွင့်ပိတ်သိမ်းလိုက်တဲ့ရုပ်သံ line တွေဖြစ်တဲ့ DPP နဲ့မစ်စီမ line တွေထုတ်လွှင့်နေတာဖြစ်ပါတယ်။အာဏာသိမ်းအကြမ်းဖက်စစ်အုပ်စုရဲ့အကြိမ်ကြိမ်အခါခါတိုက်ခတ်တပ်ဖြတ်ဖြိုခွဲနေတဲ့ကြားကပဲခူးမြို့မှာစစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေကိုနေ့စဉ်နေ့တိုင်းလှုပ်ဆောင်နေကြပါတယ်။မတ်လ22ရက်နေ့မှာလည်းအာဏာသိမ်းအကြမ်းဖက်စစ်ကောင်စီရဲ့လက်နက်ကင်တပ်ဖွဲ့တွေကလမ်းတွေမှာတွေ့ရမြင်ရကိုတိုက်ခတ်တပ်ဖြတ်နေပြီးပြည်သူတွေကိုအကြောက်တရားတွေနဲ့အုပ်ချုပ်ဖို့ကြိုးစားနေပါတယ်။ဒါပေမဲ့ဒီနေ့ဒီအချိန်ထိအောက်ခြေမှာသူတို့ခန့်ထားတဲ့အုပ်ချုပ်ရေးမှုတွေ
အုတ်ချုပ်ခွင့်မရရှိသေးသလိုနေရာအနှံ့ပြားမှာလည်းစစ်အာဏာရှင်ပြုတ်ကျရေးဆန္ဒဖော်ထုတ်မှုတွေကပုံသဏ္ဍာန်အမျိုးမျိုးနဲ့မိရောညပါထုတ်ဆောင်ကြပါတယ်။ဒီကနေ့မှာဆိုရင်လဲသဘိုးမြို့မှာအကြမ်းဖက်စစ်အုပ်စုရဲ့လုံခြုံရေးလက်နက်ကိုက်တပ်ဖွဲ့ဝင်တွေရဲ့ချုပ်ခွင်းမှုတွေကိုထိတ်တိုက်မတွေ့ပဲရှောင်ရှားပြီးစစ်အာဏာရှင်စန့်ကျင်ရေးတပိတ်စစ်ကြောင်းကိုအလွှာအသီးသီးကပြည်သူတွေကဆန္ဒဖော်ထုတ်နေကြပါတယ်။မန္တလေးတိုင်းမရိယာမြို့နယ်စကြင်ကျွရွာမှာဒီကနေ့မနေ့17ရက်လောက်ကအာဏာသိမ်းစစ်ကောင်စီရဲ့စစ်တပ်နဲ့ရဲတွေကစကြင်ရွာသား40လောက်ကိုအကြမ်းဖက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့ရွာသားတွေကပြောပါတယ်။ရွာဝင်ထိတ်မှာရွာဦးကျောင်းဆရာတော်အပါအဝင်ရွာသားတွေကမြစ်တာရက်ခံတားမြစ်ကြပေမဲ့စစ်တပ်နဲ့ရဲတပ်ဖွဲ့ကကြီးစံအစ်စ်တွေနဲ့ပြစ်ခတ်ဖြိုခွင်းပြီးဖမ်းဆီးခဲ့တာလို့ရွာသားတွေကပြောပါတယ်။နေအိမ်တွေကိုတကားတွေချိုးဖြတ်ဖျက်ဆီးပြီးဖမ်းဆီးခဲ့တာဖြစ်ပြီးစီဒီအမ်လှုပ်ရှားမှုမှာပါဝင်တဲ့စကြင်ကြီးရွာအထက်ကကျောင်းကအလေတန်းပြဆရာမတဦးကိုလည်းရိုင်းနဲ့ဖန်စီခေါ်ဆောင်သွားခဲ့တယ်လို့လည်းမျက်မြင်တွေ့ရှိရတဲ့ရွာသားတွေကပြောပါတယ်။လူပေါင်း40လောက်ကိုဖန်စီရမှာတိုက်စုံးမှုတွေမရှိပေမဲ့သူတို့ကိုဖန်စီတဲ့နေရာတွေမှာတော့သွေးကွက်တွေအမြောက်အများကျန်နေတာကိုတွေ့ခဲ့ရတယ်လို့လည်းရွာသားတွေကပြောပါတယ်။မလ16ရက်နေ့ကနေပြည်တော်ဒက္ခိဏခရိုင်တရားရုံးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နယကဖြစ်တဲ့ဦးဝင်းထိန်ရုံးထုတ်ကိုတရင်ယူရင်းဖမ်းဆီးခံလိုက်ရတဲ့နေပြည်တော်ခြေဆိုင် BBC တရင်ထောက်ကိုအောင်သူရကိုမလ22ရက်နေ့မနေ့ပိုင်းကပြန်လွှတ်ပေးလိုက်ပြီးနေအိမ်ကိုရောက်လာပြီလို့သိရပါတယ်။ကိုအောင်သူရနဲ့အတူအဖမ်းခံခဲ့ရတဲ့နေပြည်တော်မင်းစိမတရင်ထောက်ကိုတန်ထိုက်အောင်ကတော့အခုချိန်ထိမလွတ်မြောက်သေးပါဘူး။အနာသိအကြံဖက်စစ်ကောင်စီကသတင်းထုတ်ဝေခွင့်ပိတ်သိမ်းလိုက်တဲ့သတင်းထား၅ခုထဲမှာမစ္စည်းမသတင်းဌာနလည်းတစ်ခုပါဝင်ဖြစ်ပါတယ်။ရှမ်းပြည်နယ်မြို့တော်တောင်ကြီးမှာယမန်နေ့ကစပြီးဒီနေ့မနေ့အထိစစ်တပ်နဲ့ရဲတွေအင်အားအလုံးကြီးနဲ့ဝင်ရောက်ပြီးရပ်ကွက်လူနေအိမ်ထဲဝင်ရောက်ဖမ်းဆီးရိုက်နှက်ခြင်းလမ်းပေါ်မီးရှို့ခြင်းအကြောက်မဲ့ပြစ်ခတ်တာတွေပြုလုပ်နေကြပါတယ်။အင်အား60လောက်ရှိတဲ့အကြမ်းဖက်စစ်တပ်နဲ့ရဲအဖွဲ့ဟာမနေ့မနေ့7နှစ်ကျော်လောက်မှတစ်ကြိမ်ညနေ3နှစ်ကျော်လောက်မှတစ်ကြိမ်ရတနာတိရိရက်ွက်ထဲဝင်ရောက်လာပြီးနေအိမ်အချို့ကိုဝင်ရောက်စစ်ဆေးသလိုရာဘာကြီးတွေနဲ့လည်းပြစ်ခတ်တာကြောင့်အသက်14နှစ်အရွယ်လူငယ်တဦးနဲ့အခြားတဦးကိုပါဖမ်းဆီးခေါ်ဆောင်သွားပြီးလူ20လောက်ဒဏ်ရာရခဲ့တယ်လို့တောင်ကြီးဒေသခံတဦးက GPB ကိုပြောပါတယ်။ဒါ့အပြင်ညောင်ဖြူစခန်းရက်ွက်ထဲမှာလည်းလူတယောက်ကိုတနက်နဲ့ပြစ်ပြီးရိုက်နှက်ဆွဲခေါ်သွားတဲ့ပုံတွေလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။အပြစ်ခံရသူမှာတချို့ကတည်သွားပြီလို့ပြောပေမဲ့ DBB မှတိကျအတည်ပြုလို့မရသေးပါဘူး။ရဲနဲ့စစ်တပ်ကဒီရက်ွက်နှစ်ခုထဲဝင်ရောက်တောင်းကျမ်းချိန်တောင်ကြီးဒေသခံတွေကလည်းဒုတ်ကြားတွေကင်ပြီးအများပြားရောက်လာလို့ပြန်လည်ဆုတ်ခွာသွားကြောင်းဆုတ်ခွာခင်မှာအောင်ဘန်းထက်ဆိုးသွားမယ်လို့ချင်းချောက်အော်ဟစ်သွားပြီးည၈နာရီကျော်မှာတော့အောင်ဘန်းကစစ်ကားတွေအစီးရေ20ကျော်တက်လာကတောင်ကြီးလမ်းမပေါ်မှာရောရက်ွက်ထဲကမိမိလုံခြုံရေးအတွက်ကျွတ်လုထားတဲ့အကအရန်တွေကိုမိဆုပ်ဖျက်ဆီးခဲ့တယ်လို့အခြားဒေသခံတယောက်ကပြောပါတယ်။ဒီကနေ့မနေ့မှလည်းမနေ့9နာရီခွဲလောက်မှာတနက်ဖောက်တန်း3-4ချက်ကြားရပြီးလမ်းသွားလမ်းလာတွေကိုစောက်ပြီးဖုံးတွေစစ်ဆေးနေတယ်လို့ဆိုပါတယ်။စစ်စင်မခံချင်လို့အခြားလမ်းဘက်လှည့်မောင်းတဲ့ဆိုင်ကယ်တွေနောက်ကိုလည်းကားနဲ့လိုက်ဖက်နေတယ်လို့ဆိုပါတယ်။ဒီနေ့မနေ့ပိုင်းမှာတော့တောင်ကြီးအနောက်မြို့ပတ်လန်တလျှောက်မှာတော့လက်နက်ပြည့်စုံပါရှိတဲ့ရဲနဲ့စစ်သားအင်အားအများအပြားကနေရာယူထားတာကိုတွေ့ရပါတယ်။တရားမဝင်အကြမ်းဖက်စစ်အုပ်စုကပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီCRPH ကိုမတရားအပြင်မလ21ရက်နေ့စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ် CRPH ကော်မတီနဲ့အဖွဲ့ဝင်တွေကော်မတီကဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေကော်မတီနဲ့ဆက်နွယ်တဲ့ပုဂ္ဂိုလ်တွေရဲ့ရည်ရွယ်ချက်နဲ့လောက်ရက်တွေဟာမြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးနဲ့နိုင်ငံတော်တည်ငြိမ်အေးချမ်းရေးအ
များပြည်သူတို့ရဲ့အေဂျင့်တာယာရေးကိုအနောက်အရှက်အန္တရာယ်ဖြစ်စေတယ်လို့တရားမဝင်အာဏာသိမ်းစစ်ကောင်ဆောင်ကယုံကြည်ယူဆတယ်လို့ဆိုပါတယ်။ဒါကြောင့်မတရားအသင်းများအဥပဒေပုံမှ16ရာ CRPH ကော်မတီနဲ့ကော်မတီကဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေကိုမတရားအသင်းများအဥပဒေပုံမှ15ပုံမှကွဲနှစ်ပါအဓိပ္ပာယ်ဖော်ပြချက်တွေနဲ့အညီမတရားအသင်းအဖြစ်ကြေညာလိုက်ကြောင်းအာဏာသိမ်းစစ်ကောင်စီရဲ့ဤထဲရေးဝန်ကြီးဆိုသူဒုဗိုလ်ချုပ်ကြီးစိုးထုတ်ကအမိန့်ထုတ်ပြန်ပါတယ်။ပြည်ထောင်စုလွှတ်တော်ပူဇော်ပြုကော်မတီ CRPH ဟာ2020ရွေးကောက်ပွဲမှာပြည်သူလူထုကလောက်ပိုက်ခွင့်အာဏာအပြည့်အဝအမြင်ခံထားရတဲ့တရားဝင်အဖွဲ့အစည်းဖြစ်ပါတယ်။အကြမ်းဖက်စစ်အုပ်စုရဲ့ညွန်ကြားချက်တွေကိုအကောင့်ထဲပေါ်လှုပ်ဆောင်နေသူအားလုံးကိုနိုင်ငံတော်ပုံကန့်မှုပူးပေါင်းကြံစည်သူများအဖြစ်ကျင်းထန်စွာအပြစ်ပေးအရေးယူသွားမှာဖြစ်ပြီးမလ31ရက်နေ့နောက်ဆုံးထားပြီးအကြမ်းမဖက်ပြည်သူအာဏာပြစ်ဆတ်မှု CDM တကားကိုတိတ်သိမ်းသွားတော့မယ်လို့ CRPH ကသတိပေးထုတ်ပြန်လိုက်ပါတယ်။အကြမ်းမဖက်ပြည်သူအာဏာပြစ်ဆတ်မှု CDM မှာပါဝင်နေတဲ့နိုင်ငံဝန်ထမ်းတွေကိုပြည်သူဝန်ထမ်းကောင်တစ်စိတ်ရှင်းပြပြီး CDM မှာမပါဝင်မဲအကြမ်းဖက်အုပ်စုအားပေးလက်ပါစေနန်း CDM ဝန်ထမ်းတွေကိုထိရောက်စွာပြစ်ပေးရေးယူသွားမယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကထုတ်ပြန်ကြေညာပါတယ်။လက်ရှိမှာကဏ္ဍတီတီကစီဒီအန်ရုံးမတက်လှှရှားနေတဲ့ဝန်ထမ်းတွေကိုဖမ်းဆီးတာတွေဖိအားပေးတာတွေရှိနေပြီ။ပညာရေးဝန်ကြီးဌာနအောက်ကဆရာဆရာမတွေကိုမလ22ရက်နေ့မှာရုံးပြန်တက်ဖို့ညွှန်ကြားချက်ကိုအာဏာသိမ်းစစ်အုပ်စုကလှုပ်ဆောင်နေပါတယ်။ဒီလိုစစ်အုပ်စုရဲ့ညွှန်ကြားချက်ဟာတရားမဝင်သလိုဒါတွေကိုအကောင့်ထဲပေါ်ဆောင်ရွက်နေသူတွေကိုလည်းနိုင်ငံတော်ပုံကံမှုပူပေါင်းကြံစည်မှုနဲ့ပြင်းထန်စွာအရေးယူမယ်လို့ CRPH ကတုံ့ပြန်ထားပါတယ်။အခုချိန်မှာအနာသိစိအုပ်စုရဲ့လက်နက်ကင်တပ်ဖွဲ့တွေဖိအားပေးမှုရန်ကနေကာကွယ်နိုင်မှုနေရာတိတိမှာပုံစံမျိုးမျိုးနဲ့ရှောင်ရှားနေကြရပါတယ်။အဲ့ဒီထဲမှာချင်းမီနယ်ကရဲတပ်ဖွဲ့ဝင်တချို့နဲ့မိသက်တပ်ဖွဲ့ဝင်တချို့ဟာနေဆက်ဖက်ကျော်ပြီးအိန္ဒိယဘက်ချမ်းမီဇိုရမ်မှာတွားရောက်ခိုးလုံနေပါတယ်။ကျွန်တော်တို့က CDM ကိုထောက်ခံတယ်လေ။အဲ့ဒီမှာစစ်နဲ့ရဲတွေကကျွန်တော်တို့ဝန်ထမ်းတွေအိမ်ယာကိုဝင်စီးတော့ကျွန်တော်တို့လည်းထွက်ပြေးခဲ့ရတယ်။အနာသိစိအုပ်စုကရုံးတွေအလုပ်တွေကိုပုံမှန်တိုင်းပြန်လည်လည်ပတ်နိုင်မှုအမိန်ပေးညွှန်ကြားထားပြီးမလိုက်နာပါကအလောက်ကနေရက်ဆိုင်ထုတ်ပယ်တာတွေဝန်ထမ်းအင်အားတွေကိုအတမဖယ်ရှားခိုင်းတာတွေကိုအင်အားသုံးပြုလုပ်လာနေပါတယ်အချမ်းဘတ်စစ်အုပ်စုနဲ့လက်ပါစီတွေကမတရားအပြစ်ပေးအရေးယူခံရတဲ့နိုင်ငံဝန်ထမ်းတွေကိုပြည်သူအစိုးရကအလုတ်နေရနဲ့နင်းနာမှုများမူလတိုင်းပြန်လည်ရရှိရေးအပြေးဝအာမခံတယ်လို့ CRPH ကမလ21ရက်နေ့ကထုတ်ပြန်ပါတယ်ကျွန်တော်တို့စီကမိသက်ကားတွေကိုရဲကားတွေလိုမျိုးအနီရောင်ကနေအဖြူရောင်ကိုမှုတ်ရတယ်လို့ဖေဖော်ဝါရီ17ရက်နေ့ကအမိန့်ရတယ်။အဲ့ဒါဆိုမိသက်ကားတွေကိုရေကားတွေလိုအကြမ်းဖက်ဖြိုခွဲရမှာတုံးလို့ရတယ်။အဲ့ဒီနေ့ကကျွန်တော်တို့ကတက်ခွဲမှုအနေနဲ့ဆန္ဒပြတဲ့သူတွေကိုဖြိုခွဲဖို့အမိန့်ရတယ်။ဒီကနေ့ကျတော့ကျွန်တော်မလုပ်နိုင်ဘူး။အဲ့ဒီမှာကျွန်တော်နဲ့ကျွန်တော်တပ်သားတချို့စီးရီးယားမှာပါလာတယ်။စီးရီးယားမှာပါဝင်ပြီးတင်းရှောင်းလာတဲ့ရဲဝန်ထမ်းတချို့ကလည်းဆန္ဒပြမှုကိုဖြိုခွင်းရမှာအထက်ကပြင်မိန်ပေးထားတယ်လို့ရိုက်တာသတင်းဌာနကပြောပါတယ်။ဖေဖော်ဝါရီလကုန်ပိုင်းကစလို့ရထဝဲဝင်တွေမိသက်တွေစီရီယံဝန်ထမ်းတွေအပါအဝင်လူပေါင်း400ကျော်လောက်အိန္ဒိယနယ်စပ်မီဇိုရမ်ကိုရောက်ရှိလာကြောင်းဒေသခံရဲအရာရှိကိုကိုးကားပြီးရိုက်တာသတင်းမှဖော်ပြပါဗျာ။ဆိုအတူကြီးအဲ့ဒါကြီးကျွန်တော်တို့ဒီရဲ့ပိုင်းမစားနိုင်မတော့နိုင်တဲ့ဒုက္ခရောက်ပါတယ်။အဆိုးဆုံးကတော့စိတ်ဖိစီးမှုပါပဲ။ခြံခဲ့တဲ့မိသားစုတွေကိုစိတ်ပူတယ်။လက်ရှိမှာစီရီယံလှုပ်ရှားမှုအကောင့်နေတာကြောင့်အာဏာသိမ်းစစ်အုပ်စုအနေနဲ့အုပ်ချုပ်ရေးကိုမလုံဆောင်နိုင်ပဲဖြစ်နေရပြီးဖိအားပေးမှုကလုံနေတာပါအချမ်းမဖက်ပြည်သူအာဏာဖိဆန်မှုစီရီယံတကားကိုမတ်လ30ရက်နေ့ရှင်းချက်ရှိပိတ်သိမ်းသွားမယ်လို့ CRPH ကကြေညာထားပြီးကြံရှိဝန်ထမ်းတွေအားလုံးပြည်သူနဲ့အတူရပ်တည်ဖို့နောက်ဆုံးတိုက်တွန်းနေပါတယ်ပြည်သူနဲ့အတူတစ္ဆာရှိရှိတိုက်ပွဲဝင်နေတဲ့ဝန်ထမ်းတွေကိုဥဆောင်မှုကဏ္ဍမှာဂုံပြူတာဝန်ပေးရပြီးနိုင်ငံတော်စီမံအုပ်ချုပ်မှုရန်ရအစ်တကိုတိဆောက်သွားမယ်လို့ CRPH ကထုတ်ပြန်ကြေညာထားပါတယ်ကျွန်တော်ထုတ်ဝေအောင်ပါရေးမြို့မှာတော့စစ်အာဏာရှင်စန့်ကျင်ရေးဒီမနေ့ဆန္ဒပြပွဲမှာရဲတပ်ဖွဲ့ဝင်တွေကအရက်ဝတ်နဲ့ဆန္ဒပြတဲ့လူတွေကိုတိုက်လံဖမ်းဆီးသွားခဲ့ပါတယ်ဆန္ဒပြတဲ့လူတွေဟာသပိတ်စစ်ကြောင်းသွားနေစဉ်ရဲတပ်ဖွဲ့ဝင်တွေကတနက်၅ချက်ပြစ်ဖောက်ပြီးဆန္ဒပြကြတဲ့လူတွေကိုဖြိုခွင်းခဲ့တာပါဆန္ဒပြပိတ်မိနေတဲ့လူတွေထဲကမှအများဆုံးမိန်းကလေးငယ်10ဦးအထက်
ရတဖွဲ့ဝင်ကဖမ်းဆီးသွားခဲ့ပါတယ်စကိုင်းတိုင်းကပခရိုင်အင်းတော်မြို့နယ်နဘာရဲကင်းစခန်းကရဲတပ်သားနဲ့သူ့ရဲ့မိသားစုတွေပါဝင်15ဦးခန့်ကဒီကနေ့မှပဲစခန်းကိုစွန့်ခွာပြီးအင်းတော်မြို့မရဲစခန်းကိုသွားရောက်ပူးပေါင်းလိုက်တယ်လို့သိရပါတယ်ရဲစခန်းကိုဝင်စီးမယ်ဆိုတဲ့သတင်းတွေကြောင့်အခုလိုစခန်းစွန့်ခွာတာဖြစ်နိုင်တယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်ပလဲမြို့နယ်ကရှင်ပြည့်ရဲစခန်း၊လဲကန်နယ်မြေရဲစခန်း၊ကန်တောင်နယ်မြေရဲစခန်း၊ကဏီမြို့နယ်အတွင်းကကင်း၊လာပု၊နတ်လာပုစတဲ့ရဲကင်းစခန်းတွေကလည်းရဲမရှိတော့ပဲစခန်းစွန့်ခွာမှုတွေရှိနေတယ်လို့အဆိုပါဒေသခံတွေကပြောပါတယ်။ CDM လုပ်တဲ့ရဲတွေလည်းစကိုင်းတိုင်းအတွင်းမှာတော်တော်များများရှိနေပြီးရဲအင်အားတွေလည်းနှဲပါလာနေတာဖြစ်ပါတယ်။ဟိုအန်ကျလို့ရှိနေအဖွဲ့တွေကအဲထောင်ထိပ်သွားတယ်။နောက်ထောင်ထိပ်သွားတယ်။ဒါပြောဒီတက်တန်ရဖန်ခါတဲ့လူတွေရဲ့နာမည်လိမ့်တာပတ်ပုံတွေနံပါတ်မိဘနာမည်အဲ့ဒါဒီအကုန်လုံးကိုဟိုလည်းတုတ်ပြီးတော့ဒါပြောတုတ်ပြင်တောင်းတယ်။ပြင်တောင်းတော့တချို့လည်းတုတ်ပြင်ရတယ်။တချို့လည်းတုတ်ပြင်မရဘူး။နော်။တုတ်ပြင်ရဆိုတုတ်ပြင်ရဆိုလူချင်းတွေ့တာပုံဘူးနော်။ဟိုစင်းရင်အမမဟိုဟိုဟုတ်တယ်ဟုတ်တယ်အတူတူလာတော့တာနော်လူချင်းတော့တွေ့လို့မရဘူးနော်အဲ့တော့အဲ့ဒီဥစ္စာတွေကိုဟိုအန်တရိုကိုရှိမှာဟိုစင်းရင်တော့ခါရှိတယ်ခါရှိနေတယ်ကိုရလေညာတော့အခုဒါမဲ့အခုကဘာလို့ဖြစ်နေလဲဆိုတော့ကြာတော့ဂျမန်ယူထားတယ်အခုမှဂျမန်စာယူရဲရှိတယ်တော့ဂျမန်တို့ဂျမန်တရားဥဂျမန်နဲ့ချုပ်တာမဟုတ်ဘူးဒါချုပ်တာတော့တို့ရဲ့အုပ်ချုပ်မှုနဲ့တော့ချုပ်တာတရားရုံးတရားဝင်တရားရုံးဂျမန်ကတရားစွဲတင်မှုဆိုပြီးတော့မှာပါတယ်905ကျဲလေတော့ဘောပါအဲ့ငါခါကြီးတုံးနဲ့ခါကြီးတုံးနဲ့တုံးနေနော်အဲ့တော့ကာရီကဟိုလေပေါ်ပြီးရတော့ယူပါကွာအဲ့တော့905ခါကြီးဆိုတာမူလခါကြီးဒီတစ်နှစ်ပဲရှိတယ်တစ်နှစ်ပဲရှိတာကကြာအမန်ကပေးရမယ်ဘူးကဟုတ်တယ်အမန်ကပေးရအမှုရှိဖြစ်တယ်နောက်905 dash a ပေါ့နော်905နောက်ကတော့ဒုလက်ရှိဆိုတာပြန်ထားနေ9 dash a ကြာ3နှစ်ရှိတယ်တို့နေရတော့အမှန်ကပြေးလို့မရဘူးကွာအဲ့တဘောမျိုးရှိအဲ့ဒါလေးကိုတို့ကပြီးတော့ဘလို့လို့ပြီးတော့ဟိုတရားရုံးတင်တဲ့ခါမှာပဲအဲ့ခွန်ကြီးကိုတုံးလို့ရတာခုတော့ကြတုံးလို့မရသေးဘူးခုတော့ကြတော့တို့မှလည်းဘာမှအခွင့်အရေးမရှိဘူးအဲ့ဒီတို့တရားရုံးရောက်လာတာနဲ့အန်တဲ့လို့ရှိနေနေနဲ့တို့လို့ဟိုလိုက်ပါဆောင်ရွက်ခွင့်ရမှာပေါ့နော်အတားတိုင်းတို့ရမယ်အဲ့လိုဖြစ်တယ်ဘုရားအန်ကနေပြီးတော့သွားတယ်ဟိုတော့အောင်စားသူရဲ့ပြစ်စားလေအဲတော့အဲ့ခါကျတော့စငိုင်းကြီးပါပေါ့စငိုင်းလေးဂျင်းကြီးသွားတယ်။ဟိုကောင်းတီယုံတရားယုံလောက်ကဝင်ဝင်မရဘူး။အပြင်မှာလည်းဖြည့်ပြီးတော့ပြန်လာကြရတယ်နော်။ဒီမှာလည်းပြန်လာကြအဲ့လိုဟာမျိုးဖြစ်နေ။အဲ့ဒီကလည်းဂျုံမထုတ်ဘူးစငိုင်းကြီးကလည်းဂျုံမထုတ်ပြန်တယ်နော်။အဲအဲ့လိုဖြစ်နေအချိန်ကြီးကအခုချိန်မှာဘာမှဟိုဥပင်းနဲ့အညီတောင်းအခွင့်အရေးတောင်းဆိုလို့မရသေးဘူးဖြစ်နေနော်။ဥပင်းရဲ့အခွင့်အရေးတောင်းဆိုရလို့ရှိရင်တော့အန်ကျတော့ဥပင်းပေါင်းတွေကနေပြီးတော့တောင်းပါလေ။ဟိုလည်းအဲ့တော့ဆောက်လာတင်မှာပဲတောင်းမယ်။အနောက်ဘက်တက်တဲ့သူပညာဘမကဘမကကြောက်လေတောင်းကြည့်။ဟုတ်တာ။ဦးအောင်နိုင်နဲ့ဦးအောင်နိုင်အမည်လို့ဆိုဆိုချင်းခုမှဂျမန်စာဂျမန်ကြီးကနော်။ဂျမန်ကြီးမှာ25ရက်မှာဂျမန်ကြီးကဖမ်းတာတာပြီ။တော့ရနေတာဖမ်းတာလေ။ဟုတ်တာ။ဟုတ်တယ်မ။အဲ့လိုပုံမျိုးလေးဖြစ်နေ။ဦး25ရက်မှာဂျမန်ကြီးနေတယ်ဆိုတော့25ရက်မှာဟိုထောင်းင်းချလိုက်ရအောင်။အဲ့လိုဖြစ်နေနော်။အဲ့လိုဖြစ်တော့ဖမ်းတာနဲ့သူတို့တရားဝင်ပြကြနေတခြားကြီးဖြစ်နေ။အကြတော့ရှိနေတယ်ကိုသူ့အပြင်းဆိုရဲကွာ။ဒါကြီးအောင်လည်းအုံးဖြစ်သွားပြီ။ဟိုသူတက်တဲ့အကျဉ်းအကျဉ်းဥဒိဒါနာအကျဉ်းဥဒိဒါနာဟိုလေးရှိရလေ။ဒီကနေ့မှဒီအစွဲလို့အကျဉ်းဥဒိဒါနာဥပဒေလို့ရှိရလေ။အဲ့ဒီအဲ့ဒီအရာငယ်တော့တုတ်ပြန်တောင်းတယ်။စာနဲ့ကြည့်ပြီးတော့တရားဝင်တုတ်ပြန်တောင်းတယ်။ဒါနဲ့အဲ့ဒါကြီးတုတ်ပြန်မပေးဘူး။တော်ကတော့ဒီရတယ်မိသားစုနဲ့တူလို့မရအဲ့လိုမတွေ့ရမိသားစုကိုတွေ့လို့မရတော့နော်အဲ့လိုဖြစ်နေတာအဲ့တော့လူခွင့်ရေးကခုကတရားဥပဒေကြီးခုကတော်တော်ကြီးလို့ဆိုရဲသူတို့အတီးပြုနေခဲ့ပေါ်ချုံချီကဥပမာလည်းပါပြီးသားလေဟုတ်တယ်မဟိုတရားဝင်ခုကကာကွယ်ပိုင်းနဲ့မရဘူးပေါ့နော်ဒီကျဲပတိပုံချာဥပမာကလူညောညမှတ်တယ်ပြီးတော့နိုင်ငံသားအခွင့်အရေးဆုံးရှုံးနေတာပေါ့နော်နိုင်ငံသားအခွင့်အရေးဆုံးရှုံးနေသူခွင့်ရေးမဲဆိုနပူဆိုရပါတော့နော်ဥပဒေမှာပါတယ်နည်းနည်းအခွင့်အရေးတော့မဆုံးဆုံးနေရနေရမှာရှိတယ်လေစကိုင်းတိုင်းကပါခရိုင်အင်းတော်မြို့နယ်နဘာရဲကင်းစခန်းကရဲတပ်သားတွေနဲ့သူ့ရဲ့မိသားစုတွေအပါအဝင်15ယောက်ဟာဒီကနေ့မှပဲစခန်းကိုစွန့်ခွာပြီးအင်းတော်မြို့မရဲစခန်းကိုသွားရောက်ပူးပေါင်းလိုက်တယ်လို့သိရပါတယ်ရဲစခန်းကိုဝင်စီးမယ်ဆိုတဲ့သတင်းတွေကြောင့်အခုလိုစခန်းစွန့်ခွာတာတွေဖြစ်နိုင်တယ်လို့ဒေသခံတွေကပြောပါတယ်
ပြီးခဲ့တဲ့ရက်ပိုင်းကလည်းကပ္ပခရိုင်အတွင်းကပေါ်လင်းမြို့နယ်ခံတာရဲကင်းစခန်းကိုဒေသခံတွေသွားရောက်ဝိုင်းလာမျိုးတွေလည်းရှိခဲ့ပြီးရဲတချို့ဒဏ်ရာရတာတွေရှိတဲ့အတွက်စခန်းဆုံးခွာဖို့တောင်းဆိုမှုတွေရှိခဲ့ပြီးပေါ်လင်းမြို့မှာရဲစခန်းကိုသွားရောက်ပူးပေါင်းတာတွေရှိခဲ့ပါတယ်။အလားတူပလဲမြို့နယ်ကချင်းပြစ်ရဲကင်းစခန်းလက်ကန်နယ်မြေစခန်းကန်တောင်နယ်မြေစခန်းတဏီမြို့နယ်အတွင်းကကင်းလာဖို့နက်လာဖို့စတဲ့ရဲကင်းစခန်းတွေကလည်းရဲမရှိတော့ပဲစခန်းဆုံးခွာမှုတွေရှိနေတယ်လို့အဆိုပါဒေသခံတွေကပြောပါတယ်။နိုင်ငံတွေမှာလူမရှိတော့ပဲမိသားစုလိုက်ကြောင်းကြတာလို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ CDM လုပ်တဲ့ရဲတွေလည်းစကိုင်းတိုင်းအတွင်းမှာတော်တော်များများရှိနေပြီးရဲအင်အားတွေလည်းနေပါလာနေတာဖြစ်ပါတယ်။ARD တိုင်းဒေသကြီးပညာရေးမှူးရုံးမှာတာဝန်ထမ်းဆောင်နေကြတဲ့ဝန်ထမ်းတွေဟာမလ22ရက်နေ့ကနေစတင်ပြီးအလုပ်နှုတ်ထွက်ခွင့်ပြုဖို့တိုင်းပညာရေးမှူးထံမှတင်ပြထားတယ်လို့သိရှိရပါတယ်။နှုတ်ထွက်စာတင်သူတွေဟာအလုပ်တာဝန်ဆက်လက်ထမ်းဆောင်ရင်ခက်ခဲလာလို့နှုတ်ထွက်ခွင့်ပြုဖို့အတွက်စာတင်ထားကြောင်းသိရပါတယ်။ ARD တိုင်းဒေသကြီးပညာရေးဝန်ထမ်းတွေထဲမှာ CDM လုပ်ဆောင်နေသူတွေရှိကြောင်းသိရပါတယ်။ARD တိုင်းတွင်းမှာရှိတဲ့နိုင်ငံသားခရီးသွားဧည့်သည်တွေနဲ့ပြည်တွင်းခရီးသည်တွေလာရောက်လည်ပတ်မှုများတဲ့ချောင်းသာနဲ့ငွေဆောင်ကမ်းခြေကိုအာဏာသိမ်းစစ်ကောင်စီကပြန်ဖွင့်ဖို့စီစဉ်နေပါတယ်။ကမ်းခြေတွေပြန်ဖွင့်ပြီးလာပန်းဖြေတဲ့လူတွေရှိတယ်ဆိုပြီးအာဏာသိမ်းစစ်တပ်ရဲ့မီဒီယာကနေနိုင်ငံတကာကိုဝါဒဖြန့်မှန်ကိုလည်းဒေသခံပြည်သူတွေကစိုးရိမ်နေပြီးဒါကိုတန့်ကွက်တာတွေပြုလုပ်သွားမယ်လို့လည်းဆိုပါတယ်။ပိတ်ထားတာကြာနေပြီဖြစ်တာကြောင့်သောဝနေရေးအတွက်ပြန်ဖွင့်စေခြင်းပေမဲ့နိုင်ငံကောင်းဆောင်တွေကိုဖန်ဆီးထားချိန်မှာရှာပေါ်မျက်ပေါက်ရင်ပောက်ပါစီစီးပွားရှာမှာမဟုတ်ဘူးလို့ဒေသခံတွေကပြောပါတယ်ဒီကမ်းခြေတွေမှာစစ်တပ်အကြီးအကဲတွေရဲ့သားသမီးတွေပိုင်တဲ့ဟိုတယ်တွေရှိတာကြောင့်ဝန်ထမ်းတွေပြန်ခေါ်ပြီးဖွင့်မှာကိုလည်းစိုးရိမ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်မှုရှိလာချိန်ကစတင်ပြီးတိုင်းအတွင်းကချောင်းသာငွေဆောင်အခြားကမ်းခြေတွေကိုပိတ်ထားခဲ့တာတနှစ်ကျော်လာပြီဖြစ်ပါတယ် PPP ရုပ်မြင်သံကြားရဲ့ညနေပိုင်းအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်